သားဒီမိုကရေစီဖွဲ့ချုပ်ဟာပြော့ပြောင်းမိမယ်ဘယ်တော့မှတူထောင်မှာမဟုတ်ဘူးလို့ဖွဲ့ချုပ်ဥက္ကဋ္ဌတောင်းဆက်စွကြီးကဧပြီလ26ရက်နေ့ကပြောဆိုလိုက်ပါတယ်အခုနောက်ပိုင်းကျတော့ကျမတို့ရဲ့မူဝါဒသဘောတရားတွေကိုအများသိအောင်ပြောနိုင်ခွင့်တွေများလာလို့ကျမတို့ဖွဲ့ချုပ်ဟာပြော့ပြောင်းတယ်လို့မြင်လာတာလို့ကျမထင်ပါတယ်ဒီကေတော့ကျမတို့အစရေခဲ့ရတယ်ပြော့ပြောင်းခဲ့ပါတယ်ကျမတို့အမြဲပြောပါတယ်ကျမတို့ကမပြော့ပြောင်းတဲ့နေရာဒူးတော့မရှိတဲ့ဒူးတော့မထောက်ဘူးလို့ဒါနဲ့ရှားနေရာတွေကတော့ပြော့ပြောင်းပါတယ်လို့ကျမတို့အမြဲပြောခဲ့ပါတယ်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလန်နေမှာအီတလီနိုင်ငံသားရဲ့ဝန်ကြီးမစ္စတာဂျူလီယိုတာဇီဒီဇိုင်အကာတာနဲ့မနက်9နာရီခွဲကနေ10နာရီကျော်ကြာတွေ့ဆုံပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကအခုလိုပြောဆိုလိုက်တာပါဒါအပြင် NLD လွတ်တော်အမတ်တွေလွတ်တော်အတွင်းဝင်ရောက်ဖို့အတားအဆီးဖြစ်နေရတဲ့အကြောင်းနဲ့ပတ်သက်လို့နိုင်ငံရေးကိစ္စအနေနဲ့မချက်ကားစေချင်အောင်ဒေါအောင်ဆန်းစုကြည်ကပြောဆိုသွားပါတယ် At the moment I'm sure all of you are curious about the stand of the NLD with regard to the National Assembly so I'll say a few words about this but it would not be among the questions that I would take because this is whatever questions that will come on from the press will haveတဆက်တည်းမှာလဲသမရဦးသိန်းစိန်ဟာပြည်ပြင်ပြောင်းလဲရေးမှာရိုးသားမှုရှိတယ်ဆိုတာကိုသူ့အနေနဲ့ယုံကြည်ကြောင်းနဲ့ NLD လွတ်တော်ကိုယ်စားလှယ်တွေလွတ်တော်တက်ရေးဟာမကြခင်မှာအဆင်ပြေသွားမယ်လို့မျှော်လင့်ကြောင်းဒေါအောင်ဆောက်စစ်ကြီးကဆိုပါတယ်ဒီတင်းသာဆင်းလင်းပွဲမှာအီလီနိုင်ငံသားရဲ့ဝန်ကြီးမစ္စတာဂျူလီယိုတာစီကလည်းမြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်အနေနဲ့ပတ်သက်လို့သူ့ရဲ့မျှော်လင့်ချက်ကိုလည်းခုလိုဆိုသွားပါတယ် We need to accompany this process to make sure it does not stop or even slow downWe look forward to the 2015 general elections in Myanmar, which I strongly hope will have the definitive return of the country to a full and inclusive democracy. Thank you very much. မြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးအခြေအနေတွေနဲ့ပတ်သက်ပြီးတိတ်မကြခင်ရက်ပိုင်းမှာပဲကုလသမဂ္ဂအထွေထွေတွင်ရမှုချုပ်မစ္စတာဘက်ကင်မွန်ဟာမြန်မာနိုင်ငံကိုလာရောက်ဖို့ရှိတယ်လို့သမရဦးသိန်းစိန်ဒေါအောင်ဆန်းစုကြည်တို့နဲ့လည်းတွေ့ဆုံမှုရှိတယ်လို့သိရပါတယ်ခင်ဗျာ Thank you very much